ညောင်ဒီအမှတ်တိဂိတ်ညောင်ဒီအမှတ်နှစ်ဂိတ်မှာကျွန်တော်ကကြည့်ပြီးတော့ပါအေးကော်တူလေးအလန့်အဲ့လိုမျိုးလေးပြူပြီးတော့မှကျွန်တော်ကဝင်ကျင်တယ်အောင်ပွဲတွေခံကျင်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာစိတ်မဆိုးနဲ့အမှန်ကန်တိုက်ရင်အမှန်ကန်တိုက်တဲ့အသွင်ပြင်ပေါ်ရမယ်အဲကျွန်တော်တို့တွေ့ကျင်တာမြောက်လူမျိုးမှကျိုးဆိုးပါကြီးโอเคအဲ့ဒါလက်ခံတယ်သိကောင်းတယ်အဲ့ဒီအောက်မှာပုံနေသွားရိုက်ကြတာသိကောင်းတယ်ဘယ်လန်နော်ပုံနေသွားရိုက်ကြတဲ့ဟာဒီအခြေအဆက်နဲ့သွားရိုက်ကြတဲ့သူတွေလည်းအများကြီးပဲအဲ့ဒီမြောက်လူမျိုးမှကျိုးဆိုးပါကြီးဆိုတဲ့ဆိုင်းဘုံအောက်မှာပုံလိုက်တာအခြေဆက်တွေနဲ့သွားရတာအများကောင်းတယ်နော်ဒါပေမဲ့ but မြောက်လူအမတ်တတားရဲ့ဂိတ်မှာစစ်ခွေးဒီအလုံးလုံးနေတွေ့ရတော့အဆင်မပြေသေးဘူးဗျ။မြောက်ဒီအမတ်နဲ့တတားဂိတ်မှာစစ်ခွေးဒီအလုံးလုံးနေရတော့အဆင်မပြေဘူး။ကင်းပြည်နယ်မှာပညာတတ်တွေအများကြီးရှိပါတယ်။ကင်းပြည်နယ်မှာနိုင်ငံတကာနဲ့အခြေဆက်လုပ်တဲ့လူတွေအများကြီးရှိပါတယ်။နော်ဒီညာတွေအားလုံးကင်းပြည်နယ်မှာရှိနေတဲ့ KNU အဖွဲ့အစည်းတွေရပဲဖြစ်ဖြစ်ကင်းပြည်မျိုးအားလုံးကအဲ့ညာတွေအကုန်လုံးနေရာယူရတော့မှဖြစ်ပါတယ်။စကားစားပတ်ကလူမျိုးနေရာပေးထားပြီးတော့မှရရှိတဲ့အခွန်လေးကိုဖွဲ့ဝေယူနေတာဒီရှေ့တန်းမှာတော်လန်ရုပ်ကိုတိုက်ပြီးနေတဲ့ကလေးတွေကိုအာမနာတင်းနေပေါ့နော်ကျွန်တော်တော့ပြောစင်တယ်အဲ့တော့ရှေ့တန်းမှာတော့ကလေးတွေကတော့အသက်ဒီစော့တိုက်ပြီးနေတယ်လှုပ်ပြီးနေတယ်ဖြုတ်ပြီးနေတယ်စကားစားတွေတက်လာလို့ရှိရင်လမ်းကြောင်းတွေဝိုင်းပိတ်ပြီးနေအနောက်ဘက်မှာရှိနေတဲ့လူကြီးတွေကြတော့မြောက်ပြည်တံတားဂိတ်တွေမှာရရှိတဲ့အခွန်ဘဏ္ဍာတွေကိုစကားစားနဲ့ပတနာရိုက်ပြီးတော့မှခွဲဝေစားတောင်းနေကြနေဆုံးအဆင်မပြေဘူးအဲ့တော့နောက်ွက်ကလူကြီးတွေကနောက်ပြီးမလင်းပါနဲ့မအားလာနဲ့နောက်ပြီးလင်းတဲ့အလုပ်ကိုရပ်ပါသူနဲ့ကျွန်တော်တို့เนี่ยအပြက်ဖြက်လိုက်မြောက်လူမျိုးသိမ့်နေပြီဆိုရှင်စကားစားနဲ့ဘာမှကိုဘာမှကိုကျွန်တော်တို့ကပတ်သက်စရာဘာအကြောင်းမှမရှိဘူးအကုန်သိအကုန်လုံးသိပြီးတော့မှမြောင်းလေးအမတ်တနှစ်တရားတိတ်ပေါ်မှာရှိနေတဲ့စကားစာဝန်ထမ်းတွေအားလုံးဟာအကုန်လုံးအိပ်ရလက်ရမယ်အဲ့ဒီဝန်ထမ်းတွေအကုန်လုံးဖယ်အားလုံးကင်းပြင်းရဲ့အဖွဲ့အစည်းရဓာတ်တွေကိုအကုန်လုံးတောင်းယူထားရမယ်အနေဒါမျိုးဖြစ်ရအဲ့ဒီအရာတွေပေါ်မှာထိုင်ရောက်ရွှေမြမာတွေနဲ့နိုင်ငံတကာရောက်နေတဲ့ရွှေမြမာတွေအားလုံးဒီအချက်လက်တွေပေါ်မှာကြည့်ပြီးတော့မှမြောင်းလူမျိုးကိုစိတ်ချနှက်ချနဲ့လာပြီးတော့မှရှင်သန်ရဲတဲ့အခွင့်အရေးမျိုးဖြစ်အောင်ဖန်တီးပေးရအောင်အခုကမြောင်းလူမျိုးကတိတ်နေလို့သာပြောနေတာအနောက်ဘက်မှာစစ်ခွေးမျက်နှာတွေကိုကြည့်ကြည့်ဘူးမှမလာမလာဘူးစစ်ခွေးမျက်နှာကြီးတွေကြည့်နေစစ်ခွေးမျက်နှာတွေကြည့်ပြီးတော့မှမြောင်းလူမျိုးတွေကမဝင်ချင်ဘူးเนาะကော်သူလေးအလံကိုတွေ့ပြီးတော့မှเนาะပြင်ပြင်းနေရဲ့ကော်သူလေးအလံကိုဒီမြောင်းလူအမှတ်တိဂိတ်မြောင်းလူအမှတ်နှစ်ဂိတ်မှာကျွန်တော်ကကြည့်ပြီးတော့ပါအေးကော်တူလေးအလန့်အဲ့လိုမျိုးလေးပြူပြီးတော့မှကျွန်တော်ကဝင်ကျင်တာအောင်ပွဲတွေခံကျင်အခုကမြောက်လူမျိုးဘက်ကူးပါလားခိုးပေါက်ကနေဝင်တော့ရတာပေါ့ခိုးပေါက်ကဘာဖြစ်လို့ဝင်ပါလဲကိုကတခိုးမှမဟုတ်တာနော်ကိုကတခိုးမှမဟုတ်တာအဲ့တော့ခိုးပေါက်ကနေဘယ်တော့မှမဝင်ဘူးကျွန်တော်တို့တွေကတရံဝင်အပေါက်ကပဲဝင်မယ်အဲ့ဒီတရံဝင်အပေါက်ဒီကော်တူလေးအလံလွင့်ထူထားတဲ့တရံဝင်အပေါက်ဖြစ်ရတော်လန်ကြီးဘတ်တော်သူဘတ်တော်သားတွေမဟာမိတ်တို့ရဲ့အလံတရံဝင်လွင့်ထူထားတဲ့အပေါက်ဖြစ်ရတယောက်ကောင်တူကောင်ဆင်နွှဲထားတဲ့တော်လန်ကြီးမဟုတ်ဘူးเนาะအဲဒါကြောင့်အဲ့ဒါမျိုးပေါ့အဲ့တော့ကင်းပြင်းနဲ့ကင်းပြင်းနဲ့အတွက်ကိုလူဆက်တစ်တရာဒီလောက်ထိတော့မှချပြလာပြီဆိုတော့เนาะအဲ့တော့လှုပ်ဆောင်နေကြတဲ့လူတွေအားလုံးပေါ့နော်အဲ့ဒါလေးတို့တတိလေးတွေနည်းနည်းလေးတော့ခြားသိချင်ပါတယ်အဲ့ဒါကြောင့်ဘိုးရနိုင်သတင်းစာရှင်းလင်းမှာနော်ကွက်ကွက်ပြပြသတင်းစာရှင်းလင်းမှာဘိုးရနိုင်ဘယ်ကနာတာလဲခင်ညိုးရဲ့လက်အောက်ကနေလာခဲ့တယ်နော်ရဲဝင်တန်းလုပ်ခဲ့တယ်ပြီးတော့ဒီဘက်ကိုဘိုးရနိုင်ဒီအဖိုးမူလူစီလူဘိုးရဲ့လူယုံဘက်ကိုလည်းလုပ်ခဲ့တယ်ပြီးတော့အခုဘူတာဘိုးရဲ့ဆရာဖြစ်သွားတယ်ပြီးရင်
တိုက်ပွဲတိုက်သည်များကိစ္စတွေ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 ကိုသတင်းစာရှင်းလင်းမှုလုပ်တာမတွေ့ရဘူးဘယ်လိုပုံစံနဲ့လုပ်သွားလဲကျွန်တော်တို့ပြည်သူပြည်သားတွေကအခုရှိန်ကြီးကိုမရှင်းမရှင်းပဲဖြစ်နေသေးတယ်အဲ့တော့ဘူးရနိုင်ကစကားစားနဲ့ကိုရမှာပတ္တနာဖြစ်နေတဲ့ပုံစံပေါက်နေတယ်လို့ပဲဒါကျွန်တော်တို့ပြောချင်တယ်ဘူတာဘွားကတော့စစ်တိုက်ပြီးလဲရတာတားသူကတော့တိုက်တာပဲရှိရနေကတော့မှသူကတော့ walkie talkie နဲ့လှုပ်ပြီးရှာပါတယ်လူငယ်ဆိုတော့လေနော်လူငယ်ဆိုတော့သူပြက်ပြက်တသားနဲ့သူကချတာပဲလှုပ်တာပဲဒါပေမဲ့ဘုဒ္ဓဘောရဲ့ဆရာဖြစ်တဲ့ဘူရနိုင်ကတော့စကားစားနဲ့ဘလို့အပီးကြီးရှိလေတော့မသိဘူးတေချာတာကတော့မပြက်တာတွေ့ရတယ်လုံးဝမပြက်ဘူးမပြက်သားတဲ့အကွက်တွေတွေ့ရတယ်ပြီးရင်ဘူရနိုင်ကစောချစ်သူနဲ့ဘလို့ဆက်ဆံရေးတွေရှိတယ်လေဘူရနိုင်ကစောချစ်သူနဲ့ဘလို့ဆက်ဆံရေးတွေရှိတယ်စကားစားနဲ့ဘလို့ဆက်ဆံရေးတွေရှိတယ်လေနော်အကုန်ချပြပြီးရင် KNU နဲ့ဘလို့မျိုးအလုပ်တွေလုပ်တယ်လေပြည်သူပြည်သားတွေကိုတရားဝင်ချပြเออรู้นาวบรมดีเหมียวป้ายนี่นาวอภเฝ่เลยสออโกโลตริยาอโกโลปุ้มเนเนเนอโกโลฉาจาเลยฉันก็တော့เบตาวินอยู่ดาราဖြစ်ပါတယ်เบเนียริโอตาวินอยู่ดาราဖြစ်ပါတယ်อโกโลเตยဝင်ฉาပြတယ်กินปีเนี่ยมาบูซ้อยันไนก็อะไรเนี่ยตริยาปุ้มเนเนเนฉาပြတာไม่ရှိဘူးตระเณษาရှင်းနေပြတာလည်းမတွေ့ရသေးဘူးเนาะกินปีเนี่ยมาကျွန်တော်ကกินปีเนี่ยมาอภเฝ่ปองจองများစွာရှိတယ်အကဲဘူရနိုင်တို့အဲ့လိုမျိုးမလုံနိုင်ရင်အဲ့ဒီညောင်တွေမျိုးတိတ်တိုက်ပွဲတိုက်တဲ့နေရာကိုဖယ်လိုက်။ကရင်ပြည်နယ်မှာဘူစောရနိုင်တို့နဲ့ထက်ကိုတက်ကျွမ်းတဲ့ပညာရှင်တွေပုံကိုယ်တွေရှိတယ်သူတို့လာတိုက်လိမ့်မယ်။ဒါတကယ်ပြောပြ။ဘူရနိုင်တို့ကမပြတ်သားတဲ့ပုံစံနဲ့ညောင်တွေကိစ္စကိုကင်ကျွယ်နေတယ်ဆိုလို့ရှိရင်ကရင်ပြည်နယ်မှာဘူစောရနိုင်တို့ထက်ကိုတားတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်။နော်မပြတ်မပြတ်စကားစားနဲ့အပီးလုံနေတဲ့အကွက်တည်းဟာအတွင်းလူကြီးကပိုသေးတယ်။ကျွန်တော်တို့ကပပါနေပဲအတွင်းထဲမှာတကယ်ရှိနေတဲ့လူကြီးကဘူစိုးရနိုင်သည်ဘယ်ချီလန်းနေလန်းတယ်လဲဘလူချီလန်းနေလန်းတယ်လဲဘယ်အကွက်တည်းဒီရွှေတဟာတာတယ်လဲစကားစားနဲ့ဘလူအပီးလုံတယ်လဲစောချစ်သူနဲ့ဘလူအပီးလုံထားတယ်လဲစစ်ကိုဘလူပုံစံတိုက်တယ်လဲဘလူဖြူဟာလုံထားတယ်လဲဒါတွေအတွင်းထဲကလူကြီးကပိုသေးတယ်အထဲထဲမှာစစ်တိုက်နေတဲ့လူကြီးကပူတည်အထဲထဲမှာရှည်တန်းကိုသွားနေတဲ့လူကြီးကအကုန်လုံးပူတည်တယ်။နော်အကုန်လုံးပူတည်တယ်။အဲ့တော့အဲ့ကိစ္စတွေအားလုံးကိုပုံမှန်လင်းလင်းနဲ့တိတာမြင်တာဆိုတာနဲ့ခြားပြပြီးဖို့တော့လိုအပ်ပါတယ်လို့ဒါကျွန်တော်တို့ကတော့ပြောပြချင်ပါတယ်။နော်အဲ့ဒီကိစ္စတွေကိုပုံမှန်လင်းနဲ့မခြားပြလို့ရှိရင်ရှေ့လျှောက်ကတော့ဘူတာဘိုးရဲ့ image ကကျသွားနိုင်တယ်ဘူစောကိုရဲ့ image ကကြာသွားနိုင်တယ်เนาะဘာကြောင့်လဲဒီလူငယ်တွေကအင်မတန်ကိုသူတို့ရဲ့စိတ်ကယိုရှင်းနေတိုက်ဆိုတိုက်လိုက်တာပဲတင်းဆိုတင်းလိုက်တာပဲရွေးချေချိုနဲ့သွားနေတာသူတို့ကလူငယ်ခေါင်းဆောင်လို့ပြောလို့ရတယ်เนาะလူငယ်ခေါင်းဆောင်ဒါအပွင့်လည်းဆုံးပြောပြတာเนาะအဲဒါကြောင့်ကျွန်တော်ကဒီကိစ္စလေးတွေကိုကျွန်တော်ကသုံးသပ်ပြတဲ့အခါမှာဘယ်သူဒီအတီးက main point ကြားလောက်မလဲဆိုတဲ့အရာကိုကျွန်တော်ကတေချာစဉ်းစားပြီးတော့မှကျွန်တော်ကခွဲခြားပြီးပြောပြတာเนาะအဲ့တော့ဘူစောရဲ့နိုင်ငံဒီကိစ္စနဲ့အားလုံးကိုတော့သတင်းစာရှင်းလင်းပွဲမလုပ်ဘူးဘူစောချစ်သူနဲ့လည်းသတင်းစာရှင်းလင်းပွဲမလုပ်ဘူး KNU နဲ့လည်းသတင်းစာရှင်းလင်းပွဲမလုပ်ဘူးဆိုလို့ရှင်တော့ image ကရှေ့လျှောက်မှာဘယ်သူတွေကြလာနိုင်လဲဆိုလို့ရှင်ဘူတာဘိုးလို့က image ကကြလာနိုင်တယ်เนาะ image ကြလာနိုင်တယ်เนาะပြည်သူပြည်သားတွေရဲ့ယုံကြည်မှုတွေနည်းလာနိုင်တယ်ကရင်ပြည်သူလူထုရဲ့ယုံကြည်မှုတွေလည်းနည်းလာနိုင်ဘာကြောင့်လဲဆိုတော့ဒီအချက်အလက်တွေကိုထောက်ပြတဲ့အထက်မှာကရင်လူမျိုးတွေရာလည်းပါတယ်အတွက်ကြောင့်တကယ်ကရင်လူမျိုးတွေမှာဒိဋ္ဌိကျဲလူတွေလည်းဒီအချက်အလက်တွေကိုလာထောက်ပြကုန်ထောက်ပြကုန်ပြီဆိုတော့ဟိုတခြားလူထောက်ပြတာထက်အတွင်းထဲလူတွေထောက်ပြတာပိုတော်မှမှန်နေသေးတယ်လို့ဒါကျွန်တော်တို့ပြောလို့ရတယ်အတွင်းထဲလူတွေကဘူးတိတာပါဘယ်သူကဘယ်လိုခြေလမ်းနေလမ်းနေတယ်လဲဘယ်အကွက်တွေရွှေ့တယ်လဲဘယ်လိုတွေလုတ်တယ်လဲဆိုတာအတွင်းထဲလူတွေကဘူးတိတာပါเนาะအဲ့ဒါတွေကိုချပြမှုတွေလိုအပ်ပါတယ်လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်မချပြဘူးဘူစောရဲ့နိုင်ငံဒီကိစ္စတွေကိုမရှင်းပြဘူးလက်နက်ကိစ္စတွေကိုမရှင်းပြတာဟိုတလောတော့ဖြစ်သွားတဲ့ကိစ္စအဲ့ဒါဘူစောရဲ့နိုင်ငံနဲ့ဆိုင်တယ်ဘူတာဘောနဲ့ဘာမှမဆိုင်လက်နက်ကိစ္စတွေอ่ะเนาะဘူစောရဲ့နိုင်ငံကိုမေးဖို့အများကြီးထောက်ရမှာဘာဖြစ်လဲဆိုတော့ဘူစောရဲ့နိုင်ငံကဘူတာဘောရဲ့ဆရာဖြစ်တယ်သူကဒါလုပ်ဆိုရင်ဟိုကလောက်ရတယ်เนาะ तू อ่ะดาๆๆเดี๋ยวเอาสรุปเลย
လောက်ပါตัวดีญามาท้าส่วนท้าไล่อ่ะเออพุทธะบอกว่าตรุ่ยไอ้อเมยอันใดแม้ตัวละเนาะเป็นปิดดูสัจสัยมาพุทธะบอกเนี่ยบ่มาပြောได้บ่รู้ตายตาอารมณ์เนี่ยตู่เนี่ยตัดเลยตบอแล้วจ้ะอยู่ไงแล้วဖြစ်တယ်ဒါပေမဲ့ตริญสาရှင်းလင်းမှုမလုပ်တာဟိုဘူဇောယဏ်ကမလုပ်တော့ image တွေอ่ะพุทธะบอกစီย้ายခတ်လာပြီยังไม่ก้าวအဲ့တော့လက်နဲ့ကိစ္စတွေလည်းမျိုးကုန်နေမျိုးစရာတွေလည်းအများကြီးပဲရှိတာထောက်ပြစရာတွေလည်းအများကြီးပဲရှိတာသဘောပေါက်လားမသိဘူးထောက်ပြစရာတွေလည်းအများကြီးပဲရှိတာအဲ့တော့ဘူဇောယဏ်တိုင်းနဲ့ဘူဇောจิตူနဲ့ဘလူပတ္တနာရိုက်ထားတယ်လေဘူဇောယဏ်တိုင်းနဲ့ဘူဇောจิตူနဲ့စကားစနဲ့ကိုယ်ရမှာဘလူပတ္တနာတွေရိုက်ထားတယ်လေပြီးတော့ဘလူမျိုးလောက်ထားတယ်လေဒီຢာတွေနဲ့ပတ်သက်ပြီးအပေါ်မှာကစကားပြောဖို့ခန့်နေတာ KM အဖွဲ့စည်းကစကားပြောမှုတွေနဲ့ခန့်နေမယ်လို့ထင်တာပဲဒါပေမဲ့ပြည်သူတွေကအခုရိမ့်မိလာကြပြီเนาะရိမ့်မိလာကြပြီဆိုတော့အတန်ထွက်ပြီးလာကြပြီအတန်ထွက်လာကြပြီဒါကိုစိတ်မဆိုးရအောင်အဲ့တော့ဒီအစိတ်ပိုင်းတွေကတော့ဒီလိုရှိပါတယ်ဒီအချမ်းရှိပါတယ်ဆိုတဲ့ຢာတွေကိုဘူဇောရနိုင်တို့ကမြောက်ပြီးအမှတ်တတားမြောက်ပြီးအမှတ်နဲ့တတားမှာသတင်းစာရှင်းလင်းပွဲလုပ်ဖို့သင်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်တိုက်ပွဲနဲ့ပတ်သက်တဲ့အရာပေါ့ပြီးတော့မှ KN တို့ကအုတ်ချိုကြီးအပိုင်းနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးတွေရှိပါတယ်အဖို့ဘယ်လိုစောတော့ညီဒီလိုကဒီဘက်မှာအဲ့ဒီကိစ္စတွေကိုရှင်းပြမယ်အပိုင်းနဲ့ထောင်းဝင်လာလဲအဲ့ဒါတွေကိုမလုပ်ဘူးဆိုလို့ရှင်တော့အထင်းထဲမှာရှုပ်နေတယ်အထင်းထဲမှာအချင်းချင်းရှုပ်နေတဲ့ပြဿနာတွေအားလုံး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 ကဟိုကျွန်တော်လည်းမနေ့ကလည်းပြောပြီးသွားပြီကိစ္စတစ်ခုကိုစုံမြင့်ချက်ချတော့မယ်ဆိုလို့ရှင်မျက်နှာထောင်းနေရတယ်မလားဒီပုံကိုဒီပုံကိုရေကိုကတော့အဲ့လိုမျိုးမျက်နှာမထောင်းနဲ့နိုင်ငံကြီးနဲ့တော်လိုင်းကြီးနဲ့တော်လိုင်းလုံနေတဲ့အခါမှာအသက်ပြီးပြီးတော့ရင်းပြီးလုံတာလူငယ်တွေလည်းအသက်ရင်းပြီးချတာနော်ကင်းလူမျိုးလည်းအသက်ရင်းပြီးကြိတ်ကြအခုလုံးကအသက်ရင်းပြီးကြိတ်ကြအသက်ရင်းပြီးချကြတဲ့ကိစ္စကိုတကုတ်ကုတ်ဆုံးမြတ်ချက်ချတော့မယ်ဆိုလို့ရှင်မျက်နှာကြည့်ကြည့်မယ်ဆိုလို့ရှင်လေအဆင်မပြေဘူးဒါဆိုအရှိမအသက်ပြီးတဲ့ပြီးပြီးတော့မှစစ်ခွေးလာတဲ့လမ်းတွေကိုပိတ်ပြီးတဲ့ကလေးတွေအများကြီးပဲတော်လိုင်းအဖွဲ့စည်းတွေအများကြီးအရှိမအသက်ပြီးပြီးကိုလမ်းကြောင်းပိတ်ပြီးထားတာမိကြီးအခုဗုဒ္ဓဘုန်းဒီလိုမျိုးတွေအများကြီးအောင်မြင်မှုတွေဖြစ်လာဖို့အတွက်ကွန်ကရစ်မှာအများကြီးလမ်းပိတ်ပြီးတဲ့ကလေးတွေအများကြီးပဲနော်ဒီဘက်မှာတော့နာမည်တခုအလွယ်တကူ clock ဆိုပြီးတော့မှယူလို့ရတယ်ဒါပေမဲ့အရှိမလမ်းကြောင်းတွေလမ်းကြောင်းတွေစကားစလာတဲ့လမ်းကြောင်းတွေကိုဝိုင်းပိတ်ပြီးထားတဲ့အဖွဲ့တွေအများကြီးရှိဒီဘက်ကတော့အလံလေးတင်လိုက်လွယ်လွယ်လေးပဲဖုန်းတို့လေးရိုက်လိုက်လွယ်လွယ်လေးပဲဒါပေမဲ့ဟိုးဘက်အရှိမပေါ့အသက်ပြီးပြီးတော့မှဒီကျွန်တော်တို့စစ်ခွေးတွေလာတဲ့လမ်းကြောင်းတွေပိတ်ပြီးနေတဲ့ကလေးတွေအများကြီးပဲသူတို့တည်သွားတာသူတို့ရဲ့တငယ်ချင်းသူတို့ရဲ့မိတ်ဆွေကြာဆုံးသွားတာတော့မှသူတို့ကြိတ်ပြီးဖြည့်ရှင်းနေတဲ့ကလေးတွေအများကြီးရှိကြိတ်ပြီးဖြတ်တန်းနေတဲ့ကလေးတွေအများကြီးရှိဒါအမှန်တရား